တန်ကားတော်လေးပေါ့ကျမကြီးမကောင်းထုတ်ခါနဲ့ထုတ်စိတ်ုံထုတ်တယ်ဆိုတာတိလို့တွားတာပေါ့တွားကြည့်တဲ့အခါကျတော့အဲ့မှာဟိုဒီမောင်ကတော့ဆရာတော်ဥတီလောကတန်ကားတက်ကလူကဘာကြီးတန်ကားတက်ကလူကနေပြီးတော့2009ခုနှစ်12လပိုင်းမှာအထမ်းခံသူရှင်းရှင်းကြသွားတယ်73တင်းဖွဲ့နဲ့ပုံမှန်ဆွဲချင်းခံရတယ်အဲ့ဒီဆရာတော်ဥတီလောကလူနာမည်ကတော့ကိုနိုင်လို့ပေါ့သူကရှင်းနေကြသူကစီးကျိတ်ရောင်းပြီးတော့ခွဲခံခွဲစိတ်ကူတာမှုခံနေရတယ်ဟိုတိရတလောက်ကတော့အမားတို့တွားတွေ့လိုက်တဲ့ကြောင့်ပျံသွင်းလိုက်တယ်အဲ့ဒီမတိုင်ခင်ကပျံသွင်းလိုက်တစ်ခါတွားတွေ့ရပျံသွင်းလိုက်တယ်ကျမကြီးကပြည့်စုံပုံမကောင်းသေးပဲနဲ့ပျံသွင်းလိုက်တဲ့ကြောင့်ထောင်းနေတာပျံဖြစ်တယ်ဖြစ်တဲ့အခါကျတော့သူ့ရဲ့အမျိုးသားနဲ့ပတ်သက်တဲ့နေရာဘောနော်စတိကြောင်းနဲ့ထိုးပြီးတော့မှုခဲ့ရတယ်မှုခြင်းကိုခံခဲ့ရတယ်ပြီးတော့တစ်ခါစီးပိုက်သွင်းထားတယ်အဲ့တော့ဆေးဝါးကူတာမှုလုံးဝဒီထောင်းင်းနဲ့မပြည့်စုံတဲ့အခါကျတော့တစ်ခါပြန်ထောင်းပြီးတော့ပြန်ထုတ်တယ်အခါကျအင်းစိန်ဈေးကိုပြန်ပို့တယ်အဲ့ဒီကိုနိုင်ငူကဒီဆရာတော်ဥတီတော်ကအဲ့လိုမျိုးဖြစ်နေတဲ့အခါမှာသူ့မှာဆေးဝါးကုသမှုလုံလောက်အောင်လည်းကုသခွင့်မရခဲ့ဘူးထောင်းဆေးကလည်းကုသမပေးဘူးထောင်းပြားအင်းစိန်ဆေးကမှကြာတယ်ဆေးဝါးကုသမှုလုံလောက်အောင်မရဘူးမိမိဆေးကိုမိမိကိုယ်တိုင်ဝယ်သုံးရမယ်အနေထားမှာရှိတယ်အဲ့တော့ねအကျဉ်းသားဖြစ်နေတဲ့အခါကျတော့ခုံကြီးလည်းဖြစ်တယ်အကျဉ်းသားလည်းဖြစ်တယ်ဆိုတဲ့အခါကျတော့ဆေးဝါးကုသမှုကလည်းကိုယ့်ပစံတော့ကိုယ်ဝယ်သုံးဖို့ကြာတယ်မဖြစ်နိုင်ဘူးဝယ်မသုံးနိုင်အနေထားကိုရောက်နေကျမကြီးအချိန်ကလည်းအခုကစစောဝါဖြစ်နေစီးပိုက်ကြီးတန်းတန်းနဲ့ဖြစ်နေတယ်အဲဆက်ရှိရနေမှာအမတို့တွားတွေ့တဲ့အခါမှာစိပိုက်ကြီးကိုစိပိုက်ကြီးကိုကိုတန်းတန်းကြီးကညာတွေ့ရတယ်။နောက်အဲ့ဒီမှာလည်းပဲထောင်ဆေးုံမှာကြတော့လေထောင်အင်းစိန်ဆေးုံမှာလည်းပဲဆေးဝါးကူတောက်မှုလုံလောက်အောင်မပေးတဲ့အပြင်ရေတောက်တာတောင်မှပဲရေတံပူးကတမှုတွေပေးတယ်။လူတွေကအများကြီးရေတံပူးကတမှုတွေရတဲ့အခါကြတော့မလုံလောက်တဲ့အခါမှာရေချိုးခန်းတွေကချိုးရည်တွေကိုတောက်နေတာ။အဲ့လောက်ရှိပေါ့နော်ဒုက္ခဆင်းရဲနေရောက်ရှိနေတယ်။ဒါတွေကိုပေါ့နော်အပေါ်ကလူကြီးကမသိကြဘူး။အဲ့တော့အချင်းတူအချင်းသားနိုင်ငံရေးအချင်းသားတွေဒုက္ခရောက်နေဆေးဝါးကုသမှုလုံလောက်အောင်မရရှိဘူး။ဘာဖြစ်လို့အဲ့ဒီလိုမျိုးဖြစ်နေရလဲ။ဒါပေမဲ့ဟုတ်နေအခုဆိုလို့ရှိရင်နိုင်ငံရေးအချင်းသားတွေပြန်လှုပ်ပေးမယ်ဆိုရင်ကျန်းမာရေးချို့တက်နေတဲ့လူတွေအတက်ရွယ်ကြီးနေတဲ့လူတွေပြန်လှုပ်ပေးမယ်ဆိုလို့ရှိရင်အများဆုံးပေါ့နော်။ဒီလိုလူမျိုးတွေကပြန်တော့တဲ့ကျန်းမာရေးအချင်းတွေညံဖြစ်နေလို့ထောင်းထောင်းနေမှာအများကြီးရှိတယ်။ဒါတိတဲ့လူတွေရှိတယ်မတိတဲ့လူတွေရှိတယ်။ဒီလိုလူမျိုးတွေကိုအများဆုံးပြန်လှုပ်ပေးတဲ့။အပြင်မှာလူလူလက်လက်ဆေးဝါးကုသမှုရမယ်ဆိုရင်ဒါအများဆုံးပျောက်သွား။အခုကဆေးဝါးမလုံတော့နောက်ကိတိချာချာကာကနနာကုသခြင်းလည်းမရှိအဖြစ်ပဲတင်လိုက်ပြန်သွင်းလိုက်တင်လိုက်ပြန်သွင်းလိုက်လုပ်နေဆိုဒီလူကဘယ်လိုမှပျောက်မှာလည်းမဟုတ်ဘူးဒါကိုနိုင်ငံတော်အကြီးအကဲတို့သိစေခြင်းနဲ့တော့ဒီဒုက္ခရောက်နေတဲ့အထက်ရရှိနေအချင်းသူအချင်းသားတွေကိုလည်းပဲအញ្ញံဆုံးပေါ့နော်ဆေးဝါးကုသမှုခံနိုင်အောင်လို့ဟိုအထောက်ပံ့ပေးစေခြင်းရစေခြင်း